ARD เล่นไปโดยฐานีพรีเมียร์ดูปูป้องกากเว็บเยมารุเยพรีเมียร์ก็อุ๊ซองเนี่ย ARD เล่นไปโดยฐานีพรีเมียร์เนี่ยดูปูป้องกากเว็บนี้ဆိုတဲ့အစီအစဉ်လေးမှာပါဝင်ကြပါစို့When I fall in your lips Really with your kiss Give me the red light ဒီတရီဆောင်မြော်နေတဲ့တေးတန်ရှင်ဆိုင်းဆိုင်းကမ်လိုင်းနဲ့ Do and Anyone အဖွဲ့ဝင်ဟောင်းပတ်ဘုံတို့ရဲ့ Red Light တခြင်းကိုဒီနေ့မှာစတင်နိုင်ဆင်နိုင်ပြီဖြစ်ပါတယ်ဆိုင်းဆိုင်းပေးမှာဝေယူနာဆင်နိုင်တယ်လို့ Juice Spotify App iTunes နဲ့ Korean App အားလုံးမှာတပြိုင်နက်စတင်နိုင်ဆင်နိုင်မှာပါအခြေတခြင်းတစ်ပုဒ်ဖြစ်ဖန်တီးထားတဲ့ Red Light တခြင်းဟာပတ်ဘုံအတွက်နိုင်ငံရေးခြားကအမှုပညာရှင်တစ်ယောက်နဲ့ပထမဦးဆုံး collaboration တစ်ခုလည်းဖြစ်ပါတယ်ဒီတခြင်းနဲ့ပတ်သက်တဲ့ making video ကိုဆိုင်းဆိုင်းကမ်လိုင်း Facebook page နဲ့ YouTube မှာဆက်လက်တင်ပြသွားမှာဖြစ်ပြီး pandemic ကာလဖြစ်တဲ့အတွက် music video တွေနားလည်ခွင့်လွှတ်ပေးကြဖို့ဆိုင်းဆိုင်းကမ်လိုင်းကဆိုထားပါတယ်